ဆိုတော့အားလုံးမင်္ဂလာပါ Lucas ပါဒီနေ့ကျွန်တော်တို့unboxing လုပ်ပြီးမှ product လေးတစ်ခုရှိရယ်အဲ့ဒီကကျွန်တော်တို့ Samsung ရဲ့ tablet series ထဲမှာနောက်ဆုံးထွက်ထားတဲ့ Tab S9 series ထဲရပဲဒါပေမဲ့ထူးခြားတာဘာလဲဆိုတော့ပုံမှန် Tab S9 series မဟုတ်ဘဲနဲ့သူက Tab S9 ကိုမှ fan edition ပေါ့နော် Tab S9FE လို့ခေါ်တဲ့ကောင်လေးကျွန်တော် Samsung ရဲ့ဒီ FE series ထဲကတစ်ခုမှကျွန်တော် unboxing မလုပ်ဘူးပုံမှန်လေးပြောရမှာဆိုရင်ဒါကျွန်တော်တို့ first time ပေါ့နော်ဆိုတော့ Samsung ရဲ့ဒီ Tab S9FE က unboxing လုပ်ကြည့်ရဲ့ experience ဘယ်လိုနေမလဲကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်အောင်ကျွန်တော်တို့ဒါကြောဘက်မှာသူကဘာဓာတ်မှမလိုဘူးပေါ့နော်ဒါကတော့ကျွန်တော် Tab S9FE ရဲ့ဘူးတွေကပါလာတဲ့ပစ္စည်းတွေပေါ့နော်အရင်ဆုံးကျွန်တော် tablet လေးကိုအရင်တွေ့ရတယ်tablet ကိုကျွန်တော်တို့ဖယ်ကြည့်လိုက်မယ်ဆိုလို့ရှိရင် okay tablet ကိုဖယ်ကြည့်လိုက်မယ်ဆိုလို့ရှိရင်အထဲမှာဘာတွေပါလဲပေါ့အထဲမှာပါတဲ့ပစ္စည်းတွေကတော့ကျွန်တော်တို့ဒီမှာဒီလိုဟာလေးတစ်ခုတွေ့ရဒါ C2C cable လားဒါမှမဟုတ် manual လားပေါ့နော်ဒါကတော့ကျွန်တော် C2C cable ဖြစ်မှတင်တယ်တစ်ချက်ဖောက်ပြပေးမယ်ပါလဲဆိုတော့သူကဟုတ်တယ်ဒီမှာ C2C cable လေးတစ်ခုပါမယ်ဒီလိုလေးပေါ့နော် okay ပြီးတော့ကျွန်တော်တို့သူက S pen မှာတစ်ခါတည်းပါတယ်ပေါ့နော်ဘူးထဲမှာ S pen တစ်ခါတည်းပါတယ်ကျွန်တော်တို့ additional cost တွေထပ်မရှိတော့ဘူးဒီ tablet ကိုဝယ်မယ်ဆိုလို့ရှိရင်ကျွန်တော် S pen မှာပါပြီးတာတွဲသုံးယူမယ် okay အရောင်လေးကလည်းပြီးတော့အမဲလေးမဟုတ်ဘူးဗျာသူကgray ပုံစံလေးပေါ့နော်မီဂိုးရောင်လေးတော်တော်လေးမိုက်တယ်ဒါကတော့ကျွန်တော်တို့စမ်းပြီးတော့မှ full review ကြလို့ရှိရင်တော့ဘယ်လို experience ရှိမလဲတစ်ချက်ပြပြပေးမယ်ပေါ့နော် okay ဒါဆိုရင်ကျွန်တော် tablet ကို sticker ခွာကြည့်မယ်ဆိုတော့ Tab S9FE ကိုကျွန်တော်ပထမဆုံးမြင်ချင်းမှာခံစားရတာတော့ဒီကောင်ကတော်တော်လေးကိုပေါ့နော် boxy ဖြစ်တယ်၄တောင်တော်တော်လေးဆန်တယ်ပြီးတော့ကျွန်တော်တို့ Tab S9 series တွေက look ကိုလည်းပြန်ရတယ်ပေါ့နော်အဲ့လိုအရင်ကွဲပြားနေရမျိုးမရှိဘူးကန်ရတာလည်းအရင်မလေးဘူးတော်တော်လေး lightweight ဖြစ်တဲ့ tablet လို့ပြောလို့ရတယ် tablet size ကတော့ကျွန်တော်လည်းအတိအကျတော့မသိဘူးပေါ့နော်ဒါကတော့ specification တွေကိုကြည့်ပြီးလို့ရှိရင်ကျွန်တော်ဒီမှာပြပေးထားမယ်ပေါ့နော်အဲ့လောက် size အကျယ်ရှိပါတယ်ပြီးတော့ဒီကောင်ရဲ့ weight ကကျွန်တော်ဒီ first dimension မှာနေမဲပေါ့နော်တော်တော်လေးကိုပေါ့တယ်လို့ခံစားလို့ရတယ်ကျွန်တော်ထင်တယ် battery ကတော့ကျွန်တော်တို့ 10,000 mAh တော့ရှိမှာမဟုတ်ဘူးတေချာပေါက်တော့ 9,000 8,000 လောက်ပဲရှိမှာပေါ့နော်ဒီအလေးချိန်ကတော့ maybe အဲ့ထက်တောင်ပိုနေနေမှာအဲ့ဒါကျွန်တော်ကတော့အတိအကျမသိဘူး4000ဆန်နဲ့ type C charging ပေါက်နေပဲ speaker ကအောက်မှာတစ်လုံးအပေါ်မှာတစ်လုံးဆိုတော့ dual ဆိုတော့ stereo speaker ရမယ်ပြီးတော့ကျွန်တော်တွေ့တာတစ်ခုကဒီကောင်းမှာဆိုလို့ရှိရင်ပေါ့နော် Tab S9FE မှာ tablet ရဲ့အောက်ဘက်မှာကျွန်တော်တို့ဒီ keyboard နဲ့တွဲသုံးတဲ့ magnetic အပေါက်လေးတွေ့တယ်ကျွန်တော်တို့က Tab S9FE ကိုဝယ်ပြီးတော့ကျွန်တော်တို့ keyboard နဲ့ပါတွဲသုံးချင်တယ်ဆိုလို့ရှိရင်လည်းတွဲသုံးလို့ရမယ့်ပုံစံမျိုးလေးတွေ့နေရတယ်ပြောမှဆိုလို့ရှိရင်တော့ဒီ tablet size ကကျွန်တော်တို့ Tab S9 Ultra တို့ပါလို့နေရှင်လိုက်မှဆိုလို့ရှိရင်တော့ဟာတာတစ်ခုဖြစ်နေရပါတော့အရင်ကြီးလည်းမကြီးနေဘူးဒါပေမဲ့ဒီကောင်ကလက်ထဲမှာ hands on feeling ကောင်းကောင်းလေးနဲ့အရင်မလေးပဲနဲ့ပေါ့နော်အဲ့လို portable ဖြစ်တဲ့ tablet လေးလို့ကျွန်တော်ကတော့ခံစားရတယ်အခုတော့ကျွန်တော် power ဖွင့်ကြည့်ထားတယ်ဆိုတော့ကျွန်တော်တို့ဒီကောင်ရဲ့ချင်းတွေပါတယ်တခြားမြင်ရမယ်ပေါ့နော်ဆိုတော့ဒါကတော့ဒီကောင်ရဲ့ချင်းတွေပါတယ်ကိုအားလုံးတွေ့ရတဲ့အတိုင်းပဲပေါ့နော်အမှန်တမ်းပြောမှဆိုလို့ရှိရင်တော့နည်းနည်းလေးတော့ဒီ bezel တွေချင်းတွေကရှိသေးတယ်လို့ပြောလို့ရတယ်အရင်ပါနေရမျိုးတော့မဟုတ်ဘူးပေါ့နော်ထူတာတော့ထူတယ်ဒါပေမဲ့ဘာကောင်းသွားလဲဆိုတော့ bezel တွေအရင်ပါနေတာဖြစ်တဲ့အတွက်ကြောင့်လက်နဲ့ကင်မယ်ဆိုလို့ရှိရင် accidental touch ကိုshort ချပေးနိုင်တယ်ပေါ့နော်ဟိုမတော်တဆထိတဲ့ချိန်ရင်နှုံးကို short ချပေးနိုင်တယ်မတော်တဆတော့ထိမနေတော့ဘူးသူ့ရဲ့ bezel ကထူနေလို့ပေါ့နော်အဲ့ဒါကတော့အားနည်းချက်တွေကနေပြီးအသားချက်တစ်ခုပြောပြပေးတာဖြစ်ပါတယ် Tab S9FE ရဲ့ speaker တွေကကျွန်တော် AKG speaker တွေကိုသုံးမိထားတွေ့ရတယ်speaker နှလုံးထဲပါတယ်ဆိုပေမဲ့ loudness နဲ့ဒီပေါ့နော် bass stand တွေကတော်တော်လေးကို strong ဖြစ်တယ်နားထောင်ကြည့်ရတဲ့လောက်ကတော့ဘာမှသိပ်ပြီးတော့အထွန်းတက်စရာမရှိပါဘူးဒါပေမဲ့ကျွန်တော်အထွန်းတက်ချင်တာတခုပဲပေါ့နော် speaker က၄လုံးပါပဲဘာလို့နှလုံးမပါလဲဆိုတော့အထွန်းတက်ချင်တယ်ဒါပေမဲ့ anyway သူက Tab S9 series ထဲကကောင်မဟုတ်ဘူးဒီတိုင်းပဲပေါ့နော် FE အနေနဲ့ထွက်လာဖြစ်တဲ့အတွက်ကြောင့်အရင်တော့ကျွန်တော်တို့ဟို specification အပြည့်မျှော်လင့်ထားလို့မရဘူးဥပမာဒီကောင်ရဲ့ display ကကျွန်တော် IPS LCD ဖြစ်နေတာမျိုးတို့ speaker နှလုံးပဲပါတာမျိုးတို့ပေါ့နော်အဲ့လိုမျိုးလေးတွေကတော့အားနည်းချက်တစ်ခုနဲ့ကျွန်တော်တွေ့ရပါတယ်ဆိုတော့ဒီကောင်တော့ဘယ်လိုနေလဲသူ့ရဲ့အကိုကြီး model တွေဖြစ်တယ်ပေါ့နော် Tab S9 Tab S9 Plus တို့ Ultra တို့နဲ့ရှင်းမယ်ဆိုလို့ရှိရင်ဘာတွေကွာခြားသွားလဲဘာတွေသိတာနေလဲဆိုတာကိုတော့ video မှာစောင့်ကြည့်ယူအားလုံးတော့ဆိုချင်ပါတယ်အဆုံးရှိပြီလားကျေးဇူးတင်ပါတယ် see you next video